င်္ဂလာပါခင်ဗျာပြည်သက် channel မှာကြိုဆိုပါရစေယေရှုနာသင်နေကြတဲ့ပြည်သက်ကြီးအားလုံးဘေးရန်တွေအတွေ့အကြုံကင်းဝေးလွတ်မြောက်ပြီးကျန်းမာချမ်းသာပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာဒီတစ်ခါပြည်သက်ကြီးကိုပြောပြပေးမှာကဂမုံကျောင်းတည်ကောင်းစရာအပိုင်း25ဖြစ်တဲ့အနှစင်းဂမုံမင်းလေးအကြောင်းပြောပြပေးပါမယ်မပြောခင်လေးမှာကျွန်တော်တို့ပြည်သက် channel ကို subscribe လုပ်ထားပေးပါလို့မေတ္တာရက်ခံအပ်ပါတယ်ကမုံမင်းလေးတွေနဲ့ပတ်သက်ပြီးပြောပြသွားခဲ့တာအပိုင်း1ဒေါင်ကမုံကစားလို့အပိုင်း24ကမုံပလင်စင်းခေါ်စစ်တုံကမုံမင်းလေးတွေအကြောင်းအထိပြီးခဲ့ပါပြီဒီတစ်ခါပြောပြပေးမှာကအိမ်တိုင်းမှာအလားအပါအဖြစ်စိုက်ထားတာတွေ့နေရတဲ့အနှစင်းကမုံမင်းလေးအကြောင်းပြောပြပေးပါမယ်2019ခုနှစ်လောက်တုန်းကငွေချင်းမိတ်ဆွေတယောက်နဲ့အတူလပေးဆိုင်တစ်ဆိုင်မှာထိုင်ရင်းစကားပြောပြပါတယ်တငယ်ချင်းကယူရီးယားမှာမိသားစုလိုက်အလုပ်သွားလုပ်နေရကခဏပြန်လာတာပါယူရီးယားမှာအလုပ်သွားလုပ်နေတာ3နှစ်ကျော်လောက်တော့ရှိပါပြီမတွေ့ရတာကြာပြီဖြစ်လို့လဖက်ရည်တောင်းရင်အေးအေးဆေးဆေးစကားပြောရအောင်ဆိုပြီးမြို့မှာနာမည်ကြီးနေတဲ့လဖက်ရည်ဆိုင်ကိုနှစ်ယောက်သားလာခဲ့တာပါဆိုင်ကနာမည်ကြီးတယ်လို့အတော်လေးလဲရောင်းရပါတယ်လဖက်ရည်ရတာကအကောင်းကြီးမဟုတ်ပေမဲ့ဆိုင်လေးကတခြားဆိုင်တွေထက်ပိုရောင်းနေရပါတယ်မာထားတဲ့လဖက်ရည်တောင်တော်တော်နဲ့ရောက်မလာလို့တငယ်ချင်းကိုအားနာပြီးသပွဲတိုးကလေးကိုလှမ်းအော်တတိပေးလိုက်ရပါသေးတယ်။တငယ်ချင်းကလဖက်ရည်ကိုတုံုံတောက်ပြီးဒီဆိုင်ရောင်းကောင်းနေတာလဖက်ရည်ကောင်းလို့ဖြစ်မယ်လို့ထင်ထားတာ။တောက်ကြည့်တော့လည်းဘာမှမထူးပါဘူး။ဒါပေမဲ့ဘာလို့ရောင်းကောင်းနေတယ်ဆိုတာငါသိပြီကွာလို့ပြောလိုက်ပါတယ်။ကျွန်တော်လည်းလဖက်ရည်ကတော့တိတ်မကောင်းပါဘူး။ဒါပေမဲ့လဖက်ရည်တောက်ချင်လို့ထွက်လာပြီဆိုရင်ဒီဆိုင်ကိုပဲလာချင်နေတယ်။တခြားဆိုင်တွေလည်းတောက်ဖူးပါတယ်လပည့်ရေကသူ့လိုကိုယ်လိုပါပဲတချို့ဆိုင်ဆိုပိုတောင်ကောင်းနေတယ်လို့ပါပဲဒါပေမဲ့ကွာမထူးကြပေမဲ့ဒီဆိုင်ကိုမှလာခြင်းစိတ်တောက်ခြင်းစိတ်ကဖြစ်ဖြစ်နေလို့ဒီဆိုင်မှာပဲအထိုင်များတယ်တခြားသူတွေကြည့်တော့လဲငါလိုပဲထင်ပါတယ်ကွာဒီဆိုင်မှဒီဆိုင်ဖြစ်နေကြတာတငယ်ချင်းကပြုံးပြီးငါတိတယ်ကွာဒီဆိုင်ရောင်းကောင်းနေတာမင်းမသိဘူးမဟုတ်လားလို့ပြီးလိုက်ပါတယ်ယူရီးယားရောက်နေတာကြာပြီးမနေ့တနေ့ကမှပြန်ရောက်လာတဲ့တငယ်ချင်းကဒီမြို့မှာအနေကြာဒီမြို့မှာပဲမွေးဖွားကြည်ပြင်းလာတဲ့ကျွန်တော်တဲ့ဒီဆိုင်အကြောင်းကိုသိနေတယ်ဆိုလို့ထူးဆန်းတယ်လို့ဖြစ်သွားပါတယ်။တစ်ဆက်တည်းမှာလည်းသိကျင်စိတ်တွေတဖွာဖွာဖြစ်လာခဲ့ရပါတယ်။နေစက်မောင်ကွာမင်းကပြန်ရောက်တာမှမကြသေးဘူး။အမြဲနေတဲ့ငါတည်းပဲဒီဆိုင်အကြောင်းသိနေတယ်ဆိုတော့ပြောပြစမ်းပါဦး။ငါလည်းမင်းပြောလို့တော်တော်စိတ်ဝင်စားလာပြီကွာလို့တငယ်ချင်းကိုပြောလိုက်မိပါတယ်။တငယ်ချင်းကပြုံးပြီးမင်းဟိုမှာမြင်လားဆိုပြီးဆန်ရဲ့ခေါင်းရင်းဘက်ကောင်တာသပွဲလေးဘက်ကိုမင်းငော့ပြလိုက်ပါတယ်။သူပြရဘက်ကိုကြည့်လိုက်တော့ထူးထူးခြားခြားရယ်လို့မတွေးမိပါဘူး။ဖျားစင်တစ်ခုရယ်ဖျားစင်ဘေးသူတို့ကောင်တာသပွဲလေးနားမှာခုံမြင်လေးတစ်ခုနဲ့တင်ထားတဲ့ရွက်လပန်းလိုလိုအပင်လေးရယ်ဒါတွေကိုပဲကျွန်တော်တွေ့ရပါတယ်။ငါတော့ဘာမှထူးထူးခြားခြားမတွေ့ပါလားကွာဆိုတော့တငယ်ချင်းကပန်းဝဲကအပင်လေးလေးလို့ပြောလိုက်ပါတယ်။ရွက်လပန်းမင်လေးကိုပြောတာလားဆိုတော့အဲ့ဒါရွက်လပန်းမင်မဟုတ်ဘူးကွာကမုံမင်လေးအနှစင်းကမုံလို့ခေါ်တယ်အရွက်ပေါ်မှာကြည့်ပါလားရောင်စုံစင်းချောင်းလေးနှစ်စင်းစီအပြိုင်ရိုးတံလေးတွေလိုထွက်နေတာတငယ်ချင်းပြောမှသေချာပြန်ကြည့်မိပါတယ်အရွက်ပေါ်မှာမြင်းနဲ့ကြောင်းအပြိုင်လိုအရောင်စင်းလေးတွေနဲ့အတော်လှအတော်ကြစ်တည်ရှိတာကိုသတိထားလိုက်မိပါတော့တယ်ငါတွေ့သားပဲဒါပေမဲ့အရွက်လေးတွေကလှလို့အလားစိုက်ထားတယ်ပဲထင်နေတာရွက်လာပန်းတစ်မျိုးဖြစ်မယ်လို့ပဲစိတ်ထဲကထင်ထားတာလှုပ်ဆမ်းမအောင်ဘလို့ကြောင့်ဒီပင်လေးကရောင်းကောင်းအောင်လုံနေတာလဲလို့တငယ်ချင်းကိုမေးလိုက်ပါတယ်ငါပြောပြမယ်ငါယူရီးယားမှာအလုပ်လုပ်နေတုန်းကမိသားစုတွေအတော်ရုန်းကန်နေရတယ်သူများတိုင်းမိမှာဆိုတော့ရောက်စားမှာပဲအဆင်ပြေပါမလဲကွာငါရောငါမိမရောငါသားလေးပါမကြံရရအလုပ်ကိုလုပ်ရတယ်အစမှငါကပြန်အဖွဲတစ်ခုမှအလုပ်ရတယ်။ငါမိမနဲ့သားလေးကအလုပ်ရှာတုံးပေါ့ကွာ။ငါတယောက်တည်းဝင်ငွေနဲ့မနေ့လောက်အောင်စားသုံးနေရတာပေါ့။အိမ်နာကကလည်းရှိနေသေးတယ်လေ။ဒီနေ့မှပြန်လုပ်နေတဲ့အိမ်ကစိုက်ထားတဲ့ပန်းအိုးနဲ့အပင်လေးတွေမလွတ်လို့နေရာရွှေ့ရတယ်။အဲ့ဒီမှာအပင်လှလှလေးတစ်ပင်မှပါတယ်လေ။ခုပြောတဲ့အနှစင်းကမုံပေါ့။ဒါပေမဲ့အဲ့ဒီအချိန်မှငါဘာပင်မှမသိဘူး။သူတို့ယူရီးယားတွေခေါ်တာကတမျိုးกว่าငါလဲလှလို့အင်ရှင်စီကတောင်းကြည့်တယ်ပရမတော့မပေးချင်ဘူးกว่าသူ့မှာအိုးနှိုးရှိနေတာနောက်ငါ့ကိုမေးတယ်กว่าရောက်စားဆိုတော့သူပြောတဲ့စကားငါလဲသိနားမလဲဘူး
မာနဲ့အတူအလုပ်လုပ်နေတဲ့ယူရီးယားလိုအတော်ပြောတတ်နားလည်တတ်နေတဲ့မြန်မာနိုင်ငံသားတူကဘာသာပြန်ပြီးတယ်မင်းဆိုင်မယ်ဆိုရင်တီပင်လေးကိုဂယူးဆိုင်မှလားတဲ့အလကားရတာပဲဆိုပြီးပစ္စလက်ကဆိုင်မှလားတဲ့ငါကလည်းအပင်ဆိုင်ဝါသနာပါတော့မဟုတ်ပါဘူးကျွန်တော်တကယ်ဆိုင်ချင်တာပါဂယူးဆိုင်ပါမယ်တရားဆိုင်ပါမယ်ဆိုတော့အဲ့ဒီအိရှင်ကထပ်ပြောတယ်ဘေးကနားလည်သူကဘာသာပြန်ပြီးတယ်ဒီပင်ကိုတန်ရှင်းတဲ့နေရာမှာပဲထားရမယ်တဲ့ပြီးတော့ခေါင်းရင်းဘက်မှာထားရမယ်တဲ့အဝင်ထွက်နေရာတွေမှာလည်းမထားရဘူးတဲ့အပင်ပွားလာရင်ဘယ်သူမှမပြေးရဘူးတဲ့ငါကလည်းစိတ်ချပါပြောတဲ့အတိုင်းစိုက်မှာပါဆိုတော့ပန်းအိုးနှလုံးရှိတဲ့အထဲကအပင်သေးသေးလေးပေါက်နေတဲ့ပန်းအိုးလေးကိုပေးလိုက်တယ်သူ့အိမ်မှာကူးလုံနေတဲ့ပင်ရံလုတ်ကိုလည်းတေချာလုတ်ပေးပါလို့ပြောလိုက်သေးတယ်ကွာငါလည်းအလုပ်ပြီးတော့အိမ်ပြန်မှာပန်းအိုးလေးပိုင်ပြီးစိတ်ထဲမှာကြည်နူးသလိုကြည်နက်နေသလိုခံစားရတယ်ဘေးကအဖေကအရှင်ကဗစိတ်ကူးပေါက်ပြီးပေးလိုက်တာလည်းတော့မသိဘူးတကယ်တော့အဲ့ဒီအရှင်တွေကလူကလူတိကြကြီးတွေတော်ယုံပြောလို့ဆိုလို့လွယ်တာမဟုတ်ဘူးလို့ပြောလိုက်တယ်။ငါကလည်းကျွန်တော်နဲ့ထိုက်လို့ဖြစ်မှာပါလို့ပြန်ပြောလိုက်တယ်။အိမ်ရောက်တော့ပန်းအိုးလေးကိုမှာတဲ့အတိုင်းခေါင်းရင်းဘက်မှာတစ်တုံးလေးတစ်ခုကိုထောင်ပြီးတင်ထားလိုက်တယ်။ပြီးတော့ရေတန်းတန်းလေးဆလောင်းပေးလိုက်တယ်။စိတ်ထဲမှာလေငါအိမ်ကိုအိမ်သားအစ်တတယောက်မိသားစုဝင်တယောက်ရောက်လာတယ်လို့မျိုးခံစားရတယ်ကွာအိမ်ကမိမနဲ့သားလေးကိုလည်းတေချာမှထားလိုက်တယ်သူတို့ကလည်းအပင်ဆိုင်ဝါသနာပါတော့အပင်လေးကိုလည်းချစ်နေကြတယ်အပင်ဆိုင်ဝါသနာပါပေမဲ့သူများတိုင်းပြည်ရောက်စဆိုတော့ဘာအပင်မှမဆိုင်ဖြစ်သေးဘူးအလုံရဖို့နဲ့စားဝတ်နေရေးအဆင်ပြေဖို့ပဲဂယူးဆိုင်နေရတာကိုအပင်လေးကလှပြီးကြက်တည်ရှိလိုက်တာကွာမင်းအခုမြင်နေရတဲ့အပင်လေးအတိုင်းပဲဘာပင်လဲဆိုတာကိုယ်ထိမသိသေးဘူးမိမကမေးတော့လေဘာပင်မမသိလို့မဖြစ်တတ်ဘူးလှလို့တောင်းလာတာလို့ပဲပြန်ပြောလိုက်ရတယ်ဒီလိုနဲ့အပင်လေးကိုဂယူးတစ်စက်ရေလောင်းမိမကလည်းအားနေတော့ဖះစားလေးယူရင်းအပင်လေးကိုရေလောင်းပေးတာပေါ့မနေ့တစ်ကြိမ်ညနေတစ်ကြိမ်ပုံမှန်ရေလောင်းပေးပါတယ်စိတ်ပါလက်ပါနဲ့ကိုလောင်းပေးတာအိမ်သားတယောက်ကိုပြုစုသလိုမျိုးပေါ့ကွာဘာထူးကြလဲဆိုတော့အပင်လေးရောက်တဲ့နေ့ကစပြီးမိသားစုတစ်စုလုံးစိတ်ချမ်းသာသလိုခံစားရတယ်။မပြေလည်သေးပေမဲ့အပူပင်မရှိသလိုမျိုးစိတ်လက်ပေါ်ပါလာသလိုမျိုးခံစားမိသလိုပဲကွာ။ပို့ပြီးထူကြတာကအပင်လေးရောက်ပြီး၃ရက်မြောက်နေ့ညနေမှာအိမ်နေချင်းအမျိုးသမီးတယောက်ကငါမိမကိုအယောင်းဆိုင်တစ်ခုမှအလုပ်လုပ်မလားတဲ့။အယောင်းဆိုင်အခုပေါ့ကွာ။အလုပ်လိုချင်နေတာဆိုတော့ငါမိမကလည်းလုပ်မယ်ပေါ့။ဒီလိုနဲ့နောက်နေ့ကစပြီးအယောင်းဆိုင်တစ်ခုမှငါမိမအလုပ်ရသွားတယ်။ဆိုင်ရှင်ကလည်းသဘောကောင်းတော့လုပ်ရတာအဆင်ပြေတယ်။ရတဲ့လက်ကကလည်းမဆိုးဘူးကွ။အပင်လေးရောက်မှကုလို့ဖြစ်တာဆိုတော့အပင်လေးကိုချက်ချင်းသတိရလိုက်တယ်။ဒါပေမဲ့တိုက်ဆိုင်တာလည်းဖြစ်နိုင်တာပေါ့လေဆိုပြီးအစွဲမထားခဲ့ဘူး။အပင်လေးကိုတော့နေတိုင်းဂယူးဆိုင်တယ်။မိမကလည်းသူ့အလုပ်ရပြီဆိုတော့အပင်လေးကိုပဲကျေးဇူးတင်နေလားမသိပါဘူး။မနေ့အလုပ်မသွားခင်ရဲ့ညနေအလုပ်ကပြန်လာခြင်းရဲ့ဖျားစာယူပြီးအမြဲရေလောင်းပေးတယ်ကွာ။ပိုပြီးတက်ဆိုင်တယ်လို့ပြောရမလားငါမိမအလုပ်ဝင်ပြီးနှစ်ရက်ပဲရှိသေးတယ်ငါသားငွေချင်းတယောက်ကသူ့လုပ်နေတဲ့ပစွန်စီသွတ်ဆက်ရုံမှာအလုပ်လုပ်ဖို့လာခေါ်တယ်ငါသားလည်းအလုပ်ထပ်ရသွားတယ်ကွာဒီပင်လေးရောက်ပြီးမှဆိုတော့ငါတို့တန်တရားမဝင်တော့ဘူးဒီပင်လေးကိုမိမရောသားရောဝိုင်းပြီးဂယူးဆိုင်လိုက်ကြတာခုဆိုအပင်လေးလည်းလန်းဆန်းပြီးတန်မာလာလိုက်တာအရွက်ကြီးတွေဆိုလှမှန်လားကွာငါတို့မိသားစု၃ယောက်စလုံးအလုပ်ရပြီဆိုတော့ငါတို့ဝင်ငွေလဲလုံလောက်ယုံမကပိုရှန်တာလေးတွေပါရှိနေတော့မိမဆိုလဲရွှေတွဲလဲငွေတွဲလဲနဲ့ပေါ့တားဆိုလဲသူလိုချင်တာလေးတွေအပူပင်မရှိဝယ်လို့ရနေပြီဆိုတော့ငါတို့မိသားစုစိတ်ချမ်းသာတာကိုမင်းတွေးတာကြည့်တော့ကွာလို့ပြောပြပါတယ်ကျွန်တော်ကမင်းတို့မိသားစုအဆင်ပြေတယ်လို့မင်းကိုအပင်ပေးလိုက်တဲ့အိမ်ကရောအဆင်ပြေရဲ့လားဆိုတော့မင်းကလဲကွာငါတို့တောင်မှသူ့အိမ်မှာသွားလုပ်ရတဲ့အလုပ်သမားလေးကွာအိမ်ကြီးကိုထတ်ချက်အုတ်တိုင်းထက်ကာနဲ့တော်တော်ချမ်းသာတာကွာအဲ့ဒီပင်လေးကိုလည်းခြံနဲ့မလွတ်လို့နေရရွှေ့တာတောင်တည်တဲ့နေရာလေးမှာအုတ်ခဲလေးတွေဆင့်ပြီးတင်ထားပေးခဲ့ရတာငါဆိုခုထိအဲ့ဒီအိမ်ရှင်တွေကိုကျေးဇူးတင်လိုက်တာမှကွာထူးခြားလို့လည်းငါကုန်မပေးခင်တေချာမှာပြီးသူတို့စိတ်တိုင်းကြမှပေးလိုက်တာအဲ့ဒီပင်လေးကိုဘလို့ခေါ်မှန်းငါတို့အလုပ်ရတဲ့အထိမသိသေးဘူးကွာတညမှာအင်္ဂါသားကလိုင်းပေါ်မှာအဲ့ဒီအပင်လေးမျိုးပုံလေးနဲ့တွေ့တော့မှဟ
ကမုံးမင်မှန်းသိလိုက်ရတာကမုံးမင်းလေးနာမည်ကအနှစင်ကမုံးလို့ခေါ်တာကိုပါသိလိုက်ရတယ်လေသူတို့ယူရီးယားမှာတော့ဘယ်လိုခေါ်တယ်မသိဘူးပေတုံးကတော့ယူရီးယားလို့တော့ပြောသားငါလည်းနားမလည်ဘူးခုတော့သိရပြီလေဒီအပင်လေးရဲ့အစွမ်းရဲ့တန်ဖိုးရှိမှန်းရဲ့ကိုတကယ်ချင်းဖြစ်သူပြောပြလို့အနှစင်ကမုံးမင်းလေးအကြောင်းသိလိုက်ရပါပြီလပေးဆိုင်လေးရောင်းကောင်းနေရတာကိုလည်းသဘောပေါက်လိုက်ပါပြီဒါပေမဲ့ကျွန်တော်မရှင်းတာတွေရှိနေပါတယ်။ဒါကြောင့်ဆိုတငယ်ချင်းပြောပြလို့အနှစင်းကမုံးမင်လေးရဲ့အကြောင်းသိချာသိလိုက်ရပါတယ်။အနှစင်းကမုံးမင်စိုက်ထားတဲ့တခြားရက်ွက်ကအိမ်တိန်ကိုလည်းကျွန်တော်သိထားလို့ပါ။အဲ့ဒီအိမ်မှာကုလို့အနှစင်းကမုံးမင်စိုက်ထားပေမဲ့အိမ်အနေထားကမထူးကြပါဘူး။အဲ့ဒီအိမ်ရဲ့စီဝါရေးကအတော်ရုန်းကန်နေရတာကိုအားလုံးသိထားကြပါတယ်။ကျွန်တော်လည်းချက်ချင်းဆိုသလိုတငယ်ချင်းကိုမေးလိုက်ပါတယ်။ဟုတ်ပါပြီတကယ်ချင်းဟာဒီအနှစင်းကမုန်းမင်းလေးရဲ့အစွမ်းကိုမင်းအိမ်မင်းမိသားစုရောခုဒိုးတောင်းနေတဲ့လပေးဆိုင်ရဲ့အနေထားအရာရောယုံကြည်လက်ခံရတဲ့တာဒကတွေပါပဲဒါပေမဲ့ကွာဟိုဘက်ရက်ွက်ကအင်ကြီးတိန်မှလည်းဒီလိုမျိုးအနှစင်းကမုန်းစိုက်ထားတာတွေ့ရတာပဲသူတို့မိသားစုကြတော့စီးပွားမတက်ပဲအားလုံးကကတိလင်တာနဲ့ရုန်းကန်နေရတာဆိုတော့ဒီအနှစင်းကမုန်းကိုဘလို့ပြေဝယုံရတော့မလဲကွာငါတော့နားမလည်နိုင်တော့ဘူးတငယ်ချင်းကပြန်ပြောပါတယ်။ငါပြောခဲ့သားပဲ။ငါကိုမပေးခင်အိမ်ရှင်ကသူ့ပင်လေးကိုခရူးတစ်စိုက်စိုက်မှလား။ဘလိုတွေထား၊ဘလိုတွေမထားနဲ့စသဖြင့်မှားလိုက်တယ်လေကွာ။ငါရောငါမိမရောသားလေးပါမကျန်အနှစင်းကမုန်းပင်လေးကိုခရူးစိုက်လိုက်တာမှတကယ့်အမိသားစုတယောက်လိုပဲ။ထားတဲ့နေရာရေလောင်းနာကအစတေချာတတိထားခရူးတစ်စိုက်နဲ့လေ။မိမဆိုရင်ဖျားသာရွတ်ပြီးတော့တောင်ရေလောင်းလိုက်သေးတယ်။ခုလပေးဆိုင်ကိုလည်းကြည့်လိုက်အောင်ထားတဲ့နေရာကောင်းရင်ပဲဖះစင်အောင်မှာထည့်ဆိုင်ထားတဲ့အိုးလေးကိုလည်းကြည့်လိုက်အောင်တန့်ပြန့်လှပနေတာပဲကောင်တာစပွဲလေးနားမှာတယူတရာယူတဆိုင်ပြုစုထားတာမင်းတွေ့မှာပေါ့ငါကိုယူရာကြီးပြောလိုက်တာနဲ့တထက်သေးပဲသူတို့ပြုစုထားတာအဲ့ဒီတော့အကျိုးမပေးဘူးဆိုတော့မင်းပြောတဲ့အိမ်ကိုပြန်ကြည့်လိုက်ပေါ့ငါအထင်တော့ထားတဲ့နေရာဂယူဆိုင်တာပြုစုယူရတာတွေမတူလို့ဖြစ်မယ်ထင်တယ်ကွာတကယ်လို့ငါပြောတာတွေနဲ့လွဲချော်နေတာတွေ့ရင်မင်းနဲ့လည်းယဉ်နေရင်ပြောပြပေးလိုက်ပါကွာတနာပါလေတကယ်အစွမ်းရှိပြီးအကျိုးပေးတဲ့ဖိုးတန်အပင်လေးရထားပါရဲ့နဲ့အသုံးမချတတ်တော့အရာမတင်ဖြစ်နေတာပါပဲမင်းလည်းအနှစင်ကမုန်းမင်းလေးရှာဆိုင်တာကွာငါပြောသလိုသာလို့တကယ်အကျိုးပေးတာငါကိုတွေ့ဆိုတာမင်းနဲ့သိပြီပဲဘယ်အရာမဆိုသူ့ကိုတန်ဖိုးထားရင်သူကလည်းကိုယ့်ကိုပြန်ပြီးတန်ဖိုးထားမှာပေါ့ကွာတငယ်ချင်းဖြစ်သူပြောပြလို့အနှစင်းကမုန်းမင်းလေးကိုစိတ်ဝင်စားသွားပါပြီကျွန်တော်လည်းအနှစင်းကမုန်းမင်းလေးကိုရောက်အောင်ရှာပြီးတေချာစိုက်ထားအောင်ပါလို့စိတ်ထဲကတွေးလိုက်မိပါတယ်ကဲပြည့်တက်ကြီးအနှစင်းကမုန်းမင်းလေးအကြောင်းသိထားပြီဆိုတော့မစိုက်ချင်ဘူးလားကမုန်းမင်းလေးတွေစိုက်မယ်ဆိုရင်တော့ဘယ်ကမုန်းမင်းဖြစ်ဖြစ်တေချာလိုက်နာဂယူဆိုင်ရတာလေးတွေရှိပါတယ်အဲ့ဒီလိုလိုက်နာစိုက်ပြိုးမယ်ဆိုရင်တော့အကျိုးပေးတဲ့ကမုန်းမင်းလေးတွေကကိုယ့်ကိုအကျိုးပြန်ပေးပါလိမ့်မယ်ကုလိုဗီအိုင်ဇက် channel ကိုကြည့်ရှုနားဆင်ပေးလို့ကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ကိုလည်းကမုန်းမင်းလေးတွေနဲ့ပတ်သက်ပြီးလေ့လာသိရှိရသလောက်ဆက်လက်တင်ဆက်ပေးသွားပါဦးမယ်။ဘူဒ္ဓရတရားလေးတွေ၊ကမ္ဘီယံနဲ့ပတ်သက်တဲ့စိတ်ဝင်စားဖို့အကြောင်းလေးတွေ၊ကမုန်းမင်းအကြောင်းသိကောင်းစရာလေးတွေကိုကြည့်ရှုနားဆင်ရအောင်။ဗီအိုင်ဇက် channel ကို subscribe လုပ်ထားပေးပါနော်။ပိတ်တက်ကြီးအားလုံးဘေးရန်ပေါင်းမှလုတင်ပြီးကျန်းမာချမ်းသာကြပါစေ။